မြန်မာနိုင်ငံရဲ့အသေးစားနဲ့လက်စားစီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်လာဖို့အတွက်ပြည်တွင်းပံတချို့နဲ့ပူးပေါင်းပြီးဗဏ္ဍာရေးအကူအညီဆောင်ရွက်သွားမယ်လို့ဂျာမန်ပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ GIZ ကပြောပါတယ်။ခင်းနှင်းပြူစိုးကပေးပို့ထားတာပါ။မြန်မာ government နဲ့မြန်မာပြည်ပရင်းနှီးမြှုပ်နှံမှုတွေဝင်လာရင်စိန်ခေါ်မှုတွေရှိနေတဲ့အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းဖွံ့ဖြိုးဖို့အတွက်ပထမဆုံးအနေနဲ့မြန်မာစီးပွားရေးဘဏ်အပါအဝင်ပုဂ္ဂလိကဘဏ်သုံးခုနဲ့ပူးပေါင်းပြီးဗဏ္ဍာရေးကူညီပေးသွားမှာဖြစ်တယ်လို့ဂျာမန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီက project ကောင်ဆောင်ကပြောပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးမေလ၁ရက်နေ့ကရန်ကုန်မြို့အင်အားလိုက်ဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကပြောဆိုခဲ့တာပါ။ So GSF is already supporting them also this area.General business development SME တွေကိုကြည့်ပေးတဲ့နေရာမှာဆိုလို့ရှိရင်ဒီ SME တွေဟာဒီစီးပွားရေးလုပ်ငန်းကိုဘယ်လိုလုပ်မလဲဆိုတော့အရာ business development တွေသူတို့ရေးဆွဲလာတဲ့အကူကြီးပေးတဲ့အကူကြီးလည်းပေးနိုင်ပါတယ်နောက်ထပ်တစ်ခု GNC ရဲ့ activity နောက်ထပ်အခြားတစ်ခုကတော့ SME ဥပဒေအသေးစားနဲ့အလက်စားလုပ်ငန်းများဥပဒေပေါ်ထွက်လာဖို့အတွက်ဥပဒေပိုင်းဆိုင်ရာအကြံပေးမှုတွေလည်းလှုပ်ဆောင်ခဲ့ပါတယ်မြန်မာနိုင်ငံကပုဂ္ဂလိကဘဏ်သုံးခုဖြစ်တဲ့ကမ္ဘောစာဘဏ်၊ယူမဘဏ်နဲ့ SMID ဘဏ်တွေနဲ့ပူးပေါင်းပြီးအသေးစားနဲ့အလက်စားလုပ်ငန်းတွေရဲ့စီးပွားရေးရည်တည်မှုအတွက်စီမံကိန်းတွေရေးဆွဲရတာတွေမှာလည်းကူညီပေးသွားမှာပါ။ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီရဲ့ဘဏ္ဍာရေးအကူအညီကိုကျေးလက်ဒေသထိရောက်အောင်ဆောင်ရွက်ဖို့လိုအပ်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်တဦးကပြောပါရယ်။ဒီဘဏ်ကနေတကယ်ကျေးလက်ဒေသအရှိပြည်သူလူထုကိုအကူအညီပေးနိုင်တဲ့အဆင့်မျိုးဆင်းလုပ်မယ်ဆိုရင်ဂျာမနီရဲ့ကူညီတဲ့မူကြီးကူညီမှုတွေတော့လောကောင်ကျွန်တော်တို့တိုင်းပြည်ရဲ့ SME တွေအတွက်တော့လောကောင်ကျွန်တော်ထိရောက်တဲ့ဆောင်ရွက်မှုဖြစ်မှာပဲ။မီကယ်အေဘရာလာအတွင်းကလည်းပြည်သူ့လွှတ်တော်ဘဏ်များနဲ့ငွေကြေးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကော်မတီအဖွဲ့ဝင်တွေကဘဏ်နဲ့ပါလီမန်စနစ်ကိုလေ့လာဖို့အတွက်ဂျာမနီနိုင်ငံကိုတွားရောက်ခဲ့ပါတယ်။အဲ့ဒီအခီးစဉ်အပြီးမှာတော့အခုလိုပူးပေါင်းဆောင်ရွက်မှုတွေစတင်ခဲ့တာဖြစ်ပါတယ်။ကျွန်မခင်းနေပြဆိုပါ။